လူကိုကြောက်ရွံ့နေစိတ်ဝိညာဉ်ကသူ့ရဲ့အထဲမှာနေရာစယူလာတော့အဲ့ခါမှာဘာလုပ်လဲဆိုအေလီယာထွက်ပြီးပြီးဂူထဲမှာတော့ပုံပြီပရိုဖက်တွေကိုပို့ထုံးမှုကိုစီးတာတယ်ပရိုဖက်တွေဘိတ်သိမ့်ခြင်းကိုစီးတာတယ်အရာကအချားရမို့လူကိုကြောက်ရွံ့ခြင်းကျွန်တော်တို့လူကိုကြောက်လိုက်တဲ့အခါမှာဖျားကိုကြောက်ရွံ့ခြင်းနဲ့လေကျွန်တော်တို့ထွက်သွားပြီဖြစ်တယ်ကျွန်တော်တို့ကြောက်တဲ့နာလူမဟုတ်ဖျ
opposite ဖြစ်သွားပြီလုံးဝဆန့်ကျင်ဘက်ဖြစ်သွားပြီလမ်းမတူတော့အဲ့အေးလေးကဖះခိုင်းတာမလုပ်ဖ ೇನೆ သူလှုပ်ချင်တဲ့ຢာတွေရှောက်လုံးတော့ထွက်ပြေးပြီးတောထဲမှာသွားပုန်းနေတယ်ဘူးနောက်ဆုံးဂူထဲမှာသွားပုန်းနေအဲ့ဒီအလုံးတစ်ခုမှဖះခင်ကသူ့ကိုလှုပ်ခိုင်းတဲ့အရာတွေမဟုတ်လူကိုကြောက်ရွံ့တဲ့အခါမှာကျမတို့ဘဝကကိုလှုပ်ချင်တာကိုလှုပ်တော့တဲ့အခြေအနေတွေဖြစ်လာတယ်လူကိုကြောက်ရွံ့တဲ့အခါဖះရဲ့လမ်းထဲကနေကျမတို့ထွက်ဖို့ရန်အတွက်ဖြစ်လာတယ်ဒီခက်ကကျမတို့ပြောကျွန်တော်လူမကြောက်ငါဘယ်သူမှမကြောက်ဘူးဒါမဲ့ကျမတို့သူများဘလို့မြင်မလဲဆိုရဲအမြင်နဲ့ပဲသက်ရှင်တာအဲ့ဒါလူကိုကြောက်ခြင်းစိတ်ဝိညာဉ်ဖြစ်တာလူကိုကြောက်ရွံ့ဘုရားသခင်နဲ့ဆန့်ကျင်ဘက်အရာတွေလုံးတော့တယ်အာဗြဟံကဖလစ်တီးနိုင်ငံရောက်သွားတဲ့အခါမှာအဲ့ဒီမျိုးကလူတွေကိုသူကြောက်အဲ့မျိုးကလူတွေကဘုရားမကြောက်တတ်တဲ့လူတွေဆိုတော့သူသိတဲ့အခါမှာဘာလုပ်လဲဆိုတော့သူ့ရဲ့မိန်းမညီမပါဆိုပြီးတော့လိန်လိုက်ဟန်ဆောင်လိုက်အဲ့ခါမှာသူပဲဒုက္ခရောက်တာမဟုတ်ဘူးအဲ့ဒီမျိုးကဘယင်ရောသူ့ရဲ့နန်းတော်ကလူတွေရောအကုန်ဒုက္ခရောက်ကုန်ဘယင်နဲ့သူ့ရဲ့နန်းတော်ကလူတွေကဖျားခင်ဒဏ်ခတ်ချင်းခံရတယ်အမြုံတွေဖြစ်ကုန်တယ်ရောဂါတွေရကုန်တယ်တကယ်တော့အာဗြံကိုဖျားခင်ကကောင်းကြီးပေးတဲ့ခါမှာတင့်အဖေလူမျိုးတွေကကောင်းကြီးရမယ်လို့ပြောလိုက်တာတဲ့အမေလူမျိုးတွေကဒုက္ခရောက်ရမယ်လို့မပြောထားအမေကျမတို့အပြင်လူတွေကောင်းကြီးရဖို့ဘုရားခင်ကျမတို့ဖန်ဆင်းထားတာကျမတို့ကိုမြေကြီးမှာနေရာချထားတာဟာလေလုယဘုရားခင်ကျမတို့အပြင်လူတွေဒုက္ခရောက်ဖို့အလိုမရှိဘူးဒါပေမဲ့ဘယ်အချိန်မှာကျမတို့အပြင်လူတွေဒုက္ခရောက်လဲသိလားလူကိုကြောက်တဲ့အခါမှာစပြီးတော့ကျမတို့အပြင်လူတွေဒုက္ခရောက်တော့အဲ့လိုသူသူကြောက်ရွံ့ခြင်းကြောင့်မို့လို့သူလိန်လိုက်တယ်သူလိန်တဲ့အရာကြောင့်လူတွေဒုက္ခရောက်သွားတယ်ဘုရားအလိုတော်နဲ့လွဲတဲ့ဘဝမှာဘာဖြစ်လို့အာဗြဟံရောက်သွားတာလဲလူရဲ့လူကိုကြောက်ရွံ့ခြင်းစိတ်ဝိညာဉ်အထဲထဲမှာနေရယူလာလို့အဲ့တော့ကျမတို့ကငါအရင်စက္ကရင်လူတွေငါ့ကိုဘလို့မြင်မလဲငါအခြားသောဘာသာစကားပြောရင်ငါ့ကိုလူတွေကယူတယ်လို့ပြောမလားမသိဘူးအချို့အတင်းတော်တွေဆိုရင်အခြားသောဘာသာစကားကိုတော့မှလူရှိမှမပြောဘူးနော်ငါတို့တွေခေါင်းဆောင်တွေပဲစုံတဲ့ချိန်မှပဲပြောရအောင်လူတွေလက်မခံနိုင်တဲ့အလုပ်တွေလူတွေမကြိုက်တာတွေငါတို့မလုပ်ကြပါဇိုးနဲ့ဆိုရစတဲ့ဆုံးဖြတ်ချက်တွေတော့ချလာကြတယ်ဆိုတော့တွေးရဒါကြောင့်မလို့ဖခင်ရဲ့နိုင်ငံတော်ကလည်းကြေပြန့်တင်းတော့မကြေပြန့်ဘူးတို့အားဖြင့်တကယ်လို့ဖခင်နိုင်ငံတော်ဒီတမကအရှိန်ဟုန်ကြီးမားစွာနဲ့ကြေပြန့်မှာဖခင်ရဲ့ဘိတ်သိမ့်ချင်းပို့ပြီးတော့ကျမတို့နိုင်ငံထဲမှာကျမတို့ရဲ့အသင်းတော်တွေထဲမှာကျမတို့ရဲ့မိသားစုတွေထဲမှာကျမတို့ရဲ့အသက်တာတွေထဲမှာပို့ပြီးနေရာယူရမယ်အစလူကိုကြောက်တဲ့အတွက်ကြောင့်မို့လို့ကျမတို့ကဘိတ်သိမ့်ချင်းကိုထပ်ပြီးတော့လိုချင်စိတ်မရှိတော့ရစ်တက်ပြစ်လိုက်တယ်ဝင်းနေစရာဘလောက်ကောင်းလဲဖျားနိုင်ငံတော့တိုးတက်တဲ့လောက်မတိုးတက်တာဖျားလူတွေကဖျားထက်လူကိုပို့ကြောက်နေလို့လူတွေကိုလူမျက်နာကိုပဲကြည့်ပြီးတော့သူများလက်မခံနိုင်မဲ့အလုပ်တွေဖျားလုခိုင်းရင်တောင်မှမလုပ်တော့အာဗြဟံလိုပဲဟန်ဆောင်ပြီးတော့နေလိုက်တယ်ဖွင့်ပြချက်ရှိရင်လည်းမရှိသလိုပဲပတ်စံရှိရင်လည်းမရှိသလိုမျိုးကြွေဝရင်တောင်မကြွေဝတဲ့ပုံစံနဲ့အာဗြဟံလိုပေါ့မိမရှိနေတာတောင်မှမရှိသလိုမျိုးမိမကိုညီမလိုမျိုးသူများသဘောကျနှစ်သက်ဖို့ရန်အတွက်ဟန်ဆောင်တဲ့ဘဝတွေကိုရောက်သွားprophet တွေသင်ဟန်ဆောင်မိနေရမယ့်အချိန်မဟုတ်တော့ဘုရားခင်တဲ့ကိုဖွင့်ပြဖွင့်ပြချက်တွေမှာမတည့်ရက်ဖို့ဖြစ်တယ်အာမင်လူတွေလက်မခံနိုင်ရင်လဲလူတွေသဘောမကျရင်လဲမှတ်ထားပါလောကမှာလူတိုင်းသဘောကျနှစ်သက်တဲ့သူဆိုတာမရှိတင်းကိုချစ်တဲ့သူတွေရှိသလိုမချစ်တဲ့သူတွေသဘောမကျတဲ့လူဆိုတာရှိမှာပဲဒါကြောင့်မို့လို့လဲဆိုတော့လူတိုင်းကတင်းကိုသဘောတူနိုင်ဖို့ဆိုတာမဖြစ်နိုင်အဲ့မဲ့ကျမတို့ကလူတိုင်းကိုယ်ကိုသဘောတူဖို့လူတိုင်းကိုယ်ကိုသဘောချဖို့အတွက်စူးစမ်းရင်းနဲ့ဖျားလမ်းနဲ့ဝေးသွားရင်တော့အဲ့ဒါပိုဆိုးတယ်အဲ့ဒါကပိုပြီးတော့ဆုံးရှုံးမှုတွေများတယ်ပရိုဖက်များလူကိုကြောက်တာထက်ဖျားကိုပိုပြီးတော့ကြောက်ရလူကတင့်ကိုလုံနိုင်တာထက်ဖျားတကယ်တင့်ကိုပိုပြီးတော့လုံနိုင်တာဖြစ်တယ်
ဒါကြောင့်မလို့တည့်ရမှာပေတရုကပြောတယ်ဒါမှမဟုတ်သူခန်းကြီးလေးအငယ်16နှစ်စေးမှာဖခင်ရဲ့စကားကိုနားထောင်တဲ့လားပေတရုမေးခွန်းမေးလူထက်ဖခင်ကိုပို့ကြောက်ရမယ်မဟုတ်ဘူးလားအာမင်ဘေးရကပို့ရေးကြည့်တယ်လူစကားကိုနားထောင်တာနဲ့ဖခင်စကားနားထောင်တာဘေးရပို့ရေးကြည့်တယ်ဒီဖခင်စကားကိုပို့ပြီးတော့နားထောင်ရမှာဖြစ်တယ်